Huge congratulations. Ramesh number 5 video ที่ยောက်လာတဲ့အတွက်ကိုင်ယူပါတယ်။ဒါဒီဘာကိုပြလဲဆိုတော့တကယ်ကိုအောင်မြင်မှုအတွက်စာလောင်နေတယ်ဆိုတော့ပြပါတယ်။ကျေးဇူးတင်ပါတယ်။အဲ့တော့ number 5 video လေးကဘာလို့ခေါ်လဲဆိုတော့ financial freedom လို့ခေါ်ပါတယ်။ငွေကြေးအောင်မြင်မှုလို့ခေါ်ပါတယ်။အဲ့တော့ဒီအကြောင်းလေးမပြောခင်မှာကျွန်တော်ရဲ့ငွေကြေးနဲ့ပတ်သက်တဲ့ကျွန်တော်ဖြတ်သန်းခဲ့တဲ့ပုံစံလေးကိုကျွန်တော်နည်းနည်းလေးညွှန်ပြချင်ပါတယ်။ကျွန်တော်ဒီတောင်ပန်မိသားစုအဖွဲ့ကျွန်တော်ပေါက်ဖွားပါတယ်။ကျွန်တော်ရဲ့ဖေဖေက ရွှေကိုမြို့မှာကျောင်းစာနေတဲ့လုံရဲအနေပြီးတော့မှကျွန်တော်ငေစင်ခါနေပြီးတော့မှဖေဖေကအရင်ဆုံးမန်လေးမျိုးကိုပြောင်းတယ်ပြီးတော့မှကျွန်တော်တို့မိသားစုမန်လေးမျိုးကိုရောက်တယ်အစရှိတဲ့ပြီအဲ့တော့တာမန်ဘုံကပဲကျွန်တော်လာခဲ့တဲ့အချိန်မှာကျွန်တော်တို့ဂျုံတွေးခဲ့ရတဲ့ငွေကြေးနဲ့ပတ်သက်တဲ့အခက်အခဲတွေအများကြီးရှိပါတယ်တကယ်ပြောချဲလန်ဂျ်တွေကျွန်တော်တို့အခွင့်အရေးလို့ပြောချင်ပါတယ်ဟိုကျ
ိုင်းငားတွေကျွန်တော်ကြိုက်ပါတယ်အဲ့တော့ဇလန်တွေကျွန်တော်ကြည့်ရအချိန်မှာသူများအိမ်မှာကျွန်တော်သွားကြည့်ရတယ်အဲ့လောက်ထိကိုကျွန်တော်တို့ဒီတာမန်ဆိုရတဲ့နည်းနည်းလေးသစင်းနေနေလို့လည်းပြောလို့ရတယ်ဒါပေမဲ့အဲ့ကလေးကကျွန်တော်စဉ်းစားတာအဲ့ကလေးကကျွန်တော်ရဲ့ရင်ထဲမှာခံစားရတာပါလဲဆိုငါတစ်ချိန်ချိန်မှာငါရဲ့မိသားစုကိုငါအကောင်းဆုံးထားမယ်ငါတစ်ချိန်ချိန်မှာကားတွေပိုင်ရမှာငါတစ်ချိန်ချိန်မှာတိုက်တွေရှိရမယ်အစရှိတဲ့ခံယူချက်တွေအရန်ကိုပြင်းထန်လုံးအားကြီးကျွန်တော်ရှိမှာဒါငငယ်လေးနဲ့ကျွန်တော်ခံယူခဲ့ရတာအဲ့တော့မိတ်ဆွေရလည်းမိမိရဲ့မိသားစုကိုမိမိချစ်တဲ့သူတွေကိုအကောင်းဆုံးနေရာတစ်ခုမှာထားကျင်နေဆိုရင်ဒီဗီဒီယိုလေးကိုအဆုံးအထိကြည့်ပေးပါအဲ့တော့နံပါတ်1ကျွန်တော်ပါလဲဆိုတော့ယုံကြည်ရပါလိမ့်မယ် Warren Buffett ကမ္ဘာအချမ်းသာဆုံးပုဂ္ဂိုလ်တစ်ဦးဖြစ်တဲ့ Warren Buffett ပြောသလိုမျိုးသူငငယ်လေးကသူကိုယ်သူပြောတာပါလဲဆိုတော့ငါတနေ့တနေ့မှာအရန်ချမ်းသာတဲ့လူဖြစ်ကိုဖြစ်ရမယ်ဒါသူငငယ်လေးကသူဆုံးဖြတ်ချက်ခဲ့တာအဲ့လိုပဲကျွန်တော်အစိုးရရဲ့ဒီအချိန်ငယ်ရကျွန်တော်ဆုံးဖြတ်ချက်တစ်ခုချလိုက်ပါအရန်ချမ်းသာတဲ့လူဖြစ်ချင်သလားကျွန်တော်ဒီမိကုန်းလေးနဲ့ကျွန်တော်စာချင်ပါတယ်။ကျေးဇူးပြုပြီးအောက်မှာ comment လေးမှာကျွန်တော်ရေးပေးပါ။အရန်ချမ်းသာတဲ့လူဖြစ်ချင်တယ်ဆိုလို့ရှင်ရေးပေးပါ။အရန်ချမ်းသာတဲ့လူဖြစ်ချင်ပါတယ်။မဖြစ်ချင်ဘူးဆိုလို့ရှင်လည်းအရန်ချမ်းသာတဲ့လူမဖြစ်ချင်ပါ။ကျေးဇူးပြုပြီးရေးပေးပါ comment မှာကျွန်တော်တစ်ချက်တော့ကြည့်ချင်လို့ရေးပေးပါ။ကျေးဇူးတင်ပါတယ်။မရေးရရင်ပြန်သွားပြီးရေးပါဆက်မကြည့်ပါနဲ့ video ကို။အဲ့တော့အရန်ချမ်းသာတဲ့လူဖြစ်ချင်တယ်လို့ရေးတဲ့လူတွေအားလုံးတို့ကိုကျွန်တော် congratulation လုပ်ချင်ပါတယ်။ကျေးဇူးတင်ပါတယ်။မဖြစ်ချင်ဘူးလို့ရေးတဲ့လူတွေလည်း congratulation လုပ်ချင်ပါတယ်။ဘာလို့လဲဆိုတော့အမှန်တမ်းရေးပေးတဲ့အတွက်။အဲ့တော့မဖြစ်ချင်တဲ့လူတွေအတွက်ကတော့ကျွန်တော်နည်းလေးစကားလေးတစ်ခုပြောချင်ပါတယ်။မြန်မာနိုင်ငံလိုမျိုးကျွန်တော်တို့ချစ်တဲ့အမိမြန်မာပြည်လိုမျိုးငွေကြေးလူစရာတွေငွေကြေးလိုအပ်နေတဲ့နေရာတွေအများကြီးရှိတဲ့အထက်မှာချမ်းသာတဲ့လူမဖြစ်ချင်ဘူးဆိုရင်ကျွန်တော်ကတော့မိတ်ဆွေကိုတကူကောင်းဆန်တယ်လို့ကျွန်တော်ကတော့ယူသေးစွာနဲ့ပြောပြချင်ပါတယ်။အဲ့တော့တကူကောင်းဆန်လို့ပါအရင်မချမ်းသာကြဘူးဆိုရင်ဘာလို့လဲချမ်းသာတယ်ဆိုရင်ကျွန်တော်ဘာလို့လဲရတယ်ဆိုတော့ကိုယ်မှာရှိတဲ့ငွေကိုတခြားလိုအပ်တဲ့နေရာတွေမှာကျွန်တော်လှူလို့ရတယ်ပေးလို့ရတယ်အစားရှိတယ်အဲ့တော့ simple step လေးနဲ့ပဲကျွန်တော်ပြောချင်ပါတယ်အရင်ချမ်းသာခြင်းနဲ့ဆိုလို့ရှိရင်၃ဆင့်ရှိပါတယ်ပထမတစ်ဆင့်ကပါလဲဆိုတော့ကျွန်တော်မေးချင်တဲ့မေးခွန်းကပြောပြချင်တဲ့ message လေးတစ်ခုကပါလဲဆိုတော့ငွေကြေးအနှဲငယ်ရခြင်းနဲ့ဆိုရင်တဲ့လူအနှဲငယ်ရဲ့ပြဿနာတွေကိုကူညီဖြေရှင်းပေးလိုက်ပါဟုတ်ပါတယ်ငွေကြေးအနှဲငယ်ရကြတယ်ဆိုရင်လူအနှဲငယ်ရဲ့ပြဿနာတွေကိုကူညီဖြေရှင်းပေးလိုက်ပါငွေကြေးအတန်သိမ့်ရကြတယ်ဆိုရင်လူအတန်သိမ့်ရဲ့ပြဿနာတွေကိုကူညီဖြေရှင်းပေးလိုက်ပါငွေကြေးအများကြီးရကြတယ်ဆိုရင်ငွေကြေးအများကြီးရကြတယ်ဆိုရင်လူတွေအများကြီးရဲ့ပြဿနာတွေကိုကူညီဖြေရှင်းပေးလိုက်ပါဒါဆိုရင်ကျွန်တော်ချမ်းသာတဲ့လူဖြစ်လာပါလိမ့်မယ်အဲ့တော့ချမ်းသာတဲ့လူတယောက်ဖြစ်ဖို့အတွက်အခြေခံကြမဲ့အကြောင်းအရာလေးတွေကျွန်တော်ပြောချင်ပါတယ်နံပါတ်1ချမ်းသာဖို့အတွက်ကငွေစုရပါလိမ့်မယ်ကျွန်တော်ရဲ့ဝင်ငွေရဲ့ 10% ကိုကျွန်တော်တို့စုပါ။အဲဒီကနေမှတစ်ဆင့်နံပါတ်1ရင်းနှီးမြုပ်နှံမှုလောက်ရပါလိမ့်မယ်။မတူပါဘူး။ငွေစုတာနဲ့ရင်းနှီးမြုပ်နှံမှုလောက်တာနဲ့မတူပါဘူး။ဒါကျွန်တော်ပုံမှန်နဲ့ပတ်သက်ပြီးကျွန်တော်ဖြတ်သန်းခဲ့တာတွေကျွန်တော်ပြောပြတာပါ။အဲ့တော့ကျွန်တော်စုံမှာလုံးလုံးနေနဲ့ကျွန်တော်ငွေစုတယ်။အဲဒီကနေမှတစ်ဆင့်မြန်မာနိုင်ငံမှာရှိတဲ့အင်ချန်မြေတွေဝယ်နေတဲ့ကျွန်တော်ရင်းနှီးမြုပ်နှံမှုလုပ်ပါတယ်။နောက်တစ်ဆင့်ကကျွန်တော် stock share လို့ခေါ်တဲ့နိုင်ငံတကာမှာရှိတဲ့ company တွေရဲ့ share တွေကိုကျွန်တော်အယောင်းဝယ်လုပ်ပါတယ်။ဒါတွေကျွန်တော်လုပ်ပါနော်နံပါတ်3ဆင့်ကတော့ဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့မှာငွေလဲပို့ပြီးတော့စုနိုင်မှုအတွက်ရင်းနှီးမြှုပ်နှံမှုလို့လဲရဖို့အတွက်ကျွန်တော်တို့မှာနံပါတ်3အဆင့်လို့ခေါ်တဲ့ high income job တစ်ခုရှိရပါလိမ့်မယ်။မိတ်ဆွေ CY လုပ်ငန်းရှင်ဖြစ်တယ်ဆိုလို့ရှိရင်လဲ high income လို့ခေါ်တဲ့ profit ဖြစ်တဲ့ CY တစ်ခုဖြစ်အောင်ဖန်တီးရပါလိမ့်မယ်။အဲ့မှာ systemization လို့ခေါ်တဲ့ system ချရတာလည်းရှိလိမ့်မယ်။ right people right place လို့အကြောင်းအရာတွေရှိလိမ့်မယ်။နောက်တစ်ခုကမိမိရဲ့စီးပွားရေးလုပ်ငန်းမှာအဓိကရနေတဲ့ဝင်ငွေဘာလဲဆိုတော့ကျွန်တော်သိဖို့လိုပါလိမ့်မယ်။ဒါကတော့စီးပွားလုပ်ငန်းရှင်တွေအတွက်ပါ။အလုပ်တစ်ခုကိုလုပ်နေတဲ့လူတွေတော့မဟုတ်ကိုယ်ပိုင်စီးပွားရေးလုပ်နေတဲ့လူတွေဆိုလို့ရှိရင်သိရမယ့်အကြောင်းအရာကဘာလဲဆိုတော့ကိုယ့်ရဲ့ high income job လို့ခေါ်တဲ့
ဝင်ဝင်ကောင်းကောင်းရဖို့ရအတွက်ဘာလုပ်မလဲမြန်မာနိုင်ငံမှာကျွန်တော်ကတော့ high income job ကိုဘယ်လောက်ရရင် high income job လို့ပြောကြင်လဲဆိုတော့9သိန်းနဲ့အထက်တနည်းအားဖြင့်10သိန်းနဲ့10သိန်းကြားရတယ်ဆိုရင်မြန်မာနိုင်ငံမှာလက်ရှိအနေထားအရ2020မှာ high income job တခုရှိနေပါပြီအော်ဒါရှိဖို့လိုပါတယ်အဲ့တော့ high income job တခုရှိလာပြီဆိုလို့ရှိရင်ငွေစုလို့ရမယ်ရင်းနှီးမြှုပ်နှံမှုလို့ရရင်းနှီးမြှုပ်နှံမှုတွေလုပ်လို့ရမယ်နောက်ဆုံးအဆင့်နောက်ဆုံးရဲ့ရှိရတဲ့အဆင့် number 4အဆင့်ကဘာလို့ခေါ်လဲဆိုတော့number 4အဆင့်ဒီခုနကပြောတယ်ကျွန်တော်တို့ပထမဆုံးအဆင့် high income job ရှိလာပြီငွေစုလာနိုင်ပြီပြန်ပြီးတော့ရင်းနှီးမြှုပ်နှံမှုလုပ်လာနိုင်ပြီဆိုရင်နောက်ဆုံးရဲ့ရှိရတဲ့အဆင့်ဖြစ်တဲ့ number 4အဆင့်ဒီ passive income လို့ခေါ်ပါတယ်ဟုတ်ပါတယ်ကိုအလုံးလုံးစရာမလိုဘဲနဲ့သူ့ဘာသူဝင်နေတဲ့ passive income တခုရှိဖို့လိုပါတယ်ဥပမာပြောမယ်ဆိုရင်ကျွန်တော်ရှင် simple ဥပမာလေးပဲကျွန်တော်ပြောချင်ပါတယ်အဲ့တော့ဘာလဲဆိုရင် ancient မြေတခုခုဝယ်ထားတယ် tight တခုဝယ်ထားတယ် 8 tight ကိုပြန်ပြီးတော့ငားတယ်ဆိုရင်လစဉ်9သိန်းဝင်နေတယ်ဆိုရင်ဒါဒီ passive income ဖြစ်ပါတယ်နောက်ဆုံးအဆင့်ကတော့ဘာလို့ခေါ်လဲဆိုတော့ရတဲ့ငွေတွေတဲက 5% လောက်တော့မဟုတ် 2% လောက်တော့မဟုတ် 1% လောက်အလုပ်တန်းလောက်ပါဟုတ်ပါတယ်ပြန်ပေးပါဘာကြောင့်မို့လဲဆိုပြန်ပေးရင်ပြန်ရပါလိမ့်မယ် leaders တွေဒီ give လို့ခေါ်တဲ့ပေးဆက်မှုတွေလုပ်ပါတယ်အလူတန်းတွေလုပ်ပါတယ်အဲ့ပေးတဲ့သူတွေပဲကျွန်တော်ပြန်ရပါလိမ့်မယ်အဲ့တော့စိုးစကားလေးတစ်ခုရှိပါတယ်မရှိလို့မလူမလူလို့မရှိဆိုရဲပေါ်ရဲကိုမရောက်ပါစေနဲ့ပေးပါရေယုံကြည်ကြည်နဲ့ဘာမှမညုံမမဲနဲ့ပေးလိုက်ပါကုသိုလ်တစ်ခုဖြစ်ပါလိမ့်မယ်ကိုရှိကိုတစ်ချိန်ချိန်မှာပြန်လာပါလိမ့်မယ်အခုချိန်ဒီကျွန်တော်တို့ဗီဒီယို၅ခုလုံးကြည့်ပြီးတဲ့လူချင်းမင်းတယောက်ချင်းစီကိုခြေစည်းတူညောင်းပြောကြရင်အောင်မြင်ပြောချင်တဲ့နေ့ရက်လေးတွေပိုင်ဆိုင်နိုင်ပါစေလို့ဆုမွန်တောင်းရင်အမြဲတမ်းပြော